360အနာကန် wolf ကစားတဲ့ Trumpetes ပင်ကေတွေကိုပဲ brother တို့လိုက်ပြီးတော့ညှက်နေတော့မယ်လားဒီဗီဒီယိုမှာတော့ကျွန်တော်လူသိနေပြီးတော့မှတစ်တိတ်လေးပို့ပြီးတော့ထားကြနေတဲ့ hairstyle တစ်မျိုးကိုပြောပြပေးမှာဖြစ်ပါတယ်စိတ်ဝင်စားတဲ့ brother တွေဒီဗီဒီယိုဆုံးလေးကြည့်သွားလိုက်ပါအဲ့ဒီကေကတော့ mock-up ပဲဖြစ်ပါတယ် mock-up ကဘာသာလို့မြင်တဲ့အတိုင်းပဲ wolf ကနဲ့တော့ဆင်ပေမဲ့သူ့ဘာသာသူထားကြတယ်ဗျ tester လေးတွေထည့်ပြီးတော့ဖွာထားမယ်ဆိုရင်လည်း fine နဲ့တွန်းရသူပေါ့ပါနဲ့လူငယ်ပို့ပြီးတော့ဆန်တယ်ပေါ့နော်ပို့ပြီးထားကြတဲ့ဘက်ကိုသွားတဲ့ pin ကေတစ်မျိုးကတော့ဒီ mock-up ပဲဖြစ်ပါတယ်နောက်ပြီးတော့ mock-up ကပုံသွင်းရတာပြင်းတဲ့ brother တွေနဲ့ဆိုရင်လုံးဝသင့်တော်တယ်ပေါ့နော်ဒီကကြီးဒါကြီးလောက်ပြီးပုံသွင်းရမလို့ပဲနဲ့ခုpomade wash တို့ထည့်ပြီးတလေးလိုက်ပြီးတော့ဖွာပြီးတော့ tester လေးထားလိုက်တာနဲ့ပုံကလုံးဝကိုပြန်ပြီးတော့ fine နေပြီဖြစ်ပါတယ်ဗျခုခေတ် Trump ဖြစ်နေတဲ့ outfit တွေနဲ့တွဲဝင့်လည်းလုံးဝကြည့်ကောင်းပြီးတော့မှလိုက်ဖတ်တယ်ပေါ့နော်အခု dead boy တွေခစ်စားတဲ့အချိန်မှာဒီလို mock-up ပုံစံတွေထားပြီးတော့မှသူနဲ့မှမတူပဲကွဲထွက်ပြီးတော့ထားကြလို့ရပါတယ်ဗျဒီ mock-up ကတော့သူက layer ကပ်ပေါ့နော် wolf ကတော့ဘာလို့ညှက်လို့ပဲlayer နဲ့ထားပြီးတော့ညှက်တဲ့ key ဖြစ်တယ်ပေါ့နော်သူကလည်းလူသားတိတ်ပြီးတော့မတိသေးပေမဲ့လုံးဝထားကြပြီးတော့ကြည့်ကောင်းတယ်ဒီဘက်ကအနေနဲ့လည်းပို့ပြီးတော့လူငယ်တွေနဲ့တင့်တော်တယ်ပေါ့နော်ဒီ key လေးကိုကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်ဗျဘာသာအနေနဲ့လိုက်ပြီးတော့ find ကြည့်လို့ရပါတယ် texture လေးတွေနဲ့ဖွာတိုင်းပို့ပြီးတော့ပွားလေးနဲ့ fine နေဗျဘာသာတော့ဒီ key တွေကို find ကြည့်ချင်လာတာမဟုတ်ပဲ key လေးတွေကိုပို့ပြီးတော့ညှက်ချင်လဲဆိုတာကိုအောက်ကမှမအောင်ရောက်ပြီးတော့မှန်သွားလို့ရပါတယ်နောက်ရဲ့အကောင့်လေးလည်း follow ခဲ့ဖို့မမေ့ပါနဲ့နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်